မင်္ဂလာပါရှင် Reorder question Julia Bocking ဆိုတဲ့ topic ကိုဒီနေ့ discuss လုပ်ကြမယ်နော် Reorder ဖြေမယ်ဆိုရင်အရင်ဦးဆုံး skimming and scanning လုပ်ပြီးမှဒီစာပိုက်ဟာဘာအကြောင်းကိုပြောတာလဲဆိုတာသိရအောင်လုပ်ရပါမယ်ဆိုတော့ဒီမှာဒီပေးထားတဲ့စာပိုက်ကို skim and scan လုပ်လိုက်မယ် Teenagers Bocking models Father-led literacy project, children's literacy dad project, fathers, literacy program. So, project ဒါတွေကိုတွေ့လိုက်တဲ့အခါမှာဒီစာပိုက်ဒီ project တွေ program တွေပြီးတဲ့အခါမှာ literacy တွေဒါတွေကိုပြောထားတဲ့အကြောင်းဖြစ်တယ်ဆိုတာသိသွားပြီပြီးရင်တော့စာပိုက်ကိုပေးထားတဲ့စာပိုက်မှာရှိတဲ့စာကြောင်းလေးတွေကိုစီရမယ်ဘယ်ဟာအရင်လာတယ်လဲဆိုတာစီရမယ်အဲ့တော့ဘယ်ဟာပထမဆုံးစာကြောင်းဖြစ်တယ်လဲဆိုတာကိုအရင်သိအောင်လုပ်ရမယ်အဲ့လိုသိနိုင်ဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီရဲ့ရှေ့လေးတွေကိုလိုက်ဖတ်ကြည့်ကြမယ်Having worked as a literacy tutor with teenagers, Miss Bocking saw the need for good. A University of Canberra student has launched the National Father-led Literacy Project. So, project ko launch loaded. Julia Bocking's literacy and dad project aim to increase. So that your project there is no program like this in Australia. So like this look your topic send them kin bono. The tongue G like the kama demand name pare, demand name pare. So yin dima name palo shin to capelum lamele so name a play so ye tire ayin lame piroma be Edilumu bono a topian be my Miss Bedu, Mr. Bedu, ye tire ha. Now my lama titamu to our topic send them a pin I know, so Dina Jang take at Kumpa, but ma uzos are jump in me. Dagaro Canberra students take the project go launch logelu piotara, Dihaga, Julia Bockings, yeah, the project Namega Bale, so the project Namega Baptist days, right? သူ့ရဲ့ project မှာကဘာလုပ်တယ်ဆိုတာရေးထားတာဆိုတော့ဒီနှစ်ခုကိုကြည့်လိုက်လို့ရှိရင်သူက broad ကိုဖြစ်တယ်ပေါ့နော် project တစ်ခုစလုပ်တယ်ဆိုတာပြောပြီးမှဒီဟာကအဲ့ဒီထဲကမှ specific တစ်ခုကိုပြန်ပြောတာဖြစ်တဲ့ကြောင့်မို့လို့သူဟာအရင်ဆုံးလာတဲ့စာကြောင်းဖြစ်နိုင်တယ်ဆိုတော့ဒီမှာဒါရေးပြီးသွားလို့ရှိရင်တော့သူ့ရဲ့ project ကိုပြန်လာမယ်ပေါ့နော်ဒီမှာ project တွေကို launch လုပ်တယ်အဲ့ဒီထဲမှာ Julia Bocking's literacy and dad project aim to increase the number of fathers participating at literacy helpers in K2 school reading programs at Queanbeyan Primary School. So that ma do ye project ko pian pyore di ma project di launch လုပ်တဲ့ထဲမှာဒါကသူရဲ့ project ကိုပြန်ပြောတယ်တဲ့ပြန်ပြောတဲ့ဟာဖြစ်တယ်ပြီးရင်ဒီနှစ်ကြောင်းထက်ကဘယ်ဥစ္စာအရင်လာမလဲ Having worked as a literacy tutor with teenagers there is no program like this in Australia so no program ဆိုတော့သူနဲ့အတွေ့ဖြစ်လောက်တယ်เนาะ reading program ဒီမှာသူရဲ့project ထဲမှာဒီ reading program ပါတယ်ဆိုတော့ there is no program like this in Australia ဆိုတော့ဒီဥစ္စာကနောက်ဆုံးကျန်တယ်ဒီမှာရေးလိုက်မယ်ဒါပေမဲ့လေဒါစီးပြီးသွားရင်เนาะပြန်ဖတ်ကြည့်ကြမယ်ပြန်ဖတ်ကြည့်ပြီးမှဒီကို arrange လုပ်ထားတဲ့စာကြောင်းတွေဟာအဆက်ရှိသလား logic ကြသလားသူဟာနဲ့သူပေါ့เนาะရှင်းပြထားတာတွေစီစဉ်ကြသလားဆိုတာကိုပြန်ပြီးမှသိရမှာဖြစ်တယ်ဆိုတော့ပြန်ပြီးဖတ်ကြည့်လိုက်တဲ့အခါမှာအဆင်ပြေတယ်လို့ထင်တာဖြစ်တဲ့အတွက်ကြောင့်မို့လို့အဖြေကိုစစ်ကြည့်လိုက်တဲ့အခါမှာအဖြေကတော့အားလုံးမှန်သွားပါပြီအားလုံးပဲအတူတူလိုက်ပြီးမှနားထောင်ကြည့်တဲ့အခါမှာဘယ်လိုစဉ်းစားပြီးမှဖြေရဲဆိုတာကိုနားလည်မယ်လို့မြင်နေပါတယ်နားထောင်ပေးတဲ့အတွက်ကြောင့်မို့လို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်